ဟုတ်ကဲ့အာကိုစီရောကဇာဒီမှာလူကြီးတွေကိုအဲ့ခံကြိုဆိုရေးပေါ့နော်နောက်တငယ်ချင်းတွေကိုအဲ့ခံတဲ့နေရာမှာတာဝန်ယူထားရတဲ့ပြဖြစ်တဲ့အတွက်ဟာအဲ့ဘယ်လိုပြောမလဲခန်းစားချက်ကတော့လေသူတို့အရန်ကွဲကွာနေတဲ့ဒါဒီတငယ်ချင်းတွေပြန်တွေ့ရတဲ့အချိန်မှာသူတို့အရန်ပျော်ကြတယ်အဲ့ခန်းစားချက်ကလေးရဲ့အပျော်ကကိုချီတို့ကိုလည်းကူးဆက်စီတယ်ပေါ့နော်အဲ့တော့ပထမဆုံးအနေနဲ့လောက်တဲ့ဒီပွဲလေးကအောင်လဲအောင်မြင်တယ်အဲ့တော့အချင်းချင်းပျော်ပျော်ရွှင်ရွှင်နဲ့ဒီတက်ကြီးတွေကိုကရောရတာဖြစ်တဲ့အတွက်စီစီလုံးလုံးရှိတယ်ပေါ့နော်အဲ့အတွက်ဟာဝမ်းသာပါတယ်ရန်ကုန်နေနဲ့ကတော့ဒါပထမအဆုံးပေါ့နော်မန္တလေးမှာတော့သူတို့လောက်တာ3နှစ်လောက်ရှိပြီလို့အာပြောတယ်အာရန်ကုန်နေနဲ့ကကြတော့ဒါပထမအဆုံးလောက်ကြတာအာအဘဦးမပေါ့အဘဦးမရဲ့လမ်းညွှန်မှုအောက်မှာပဲအာမာတူတို့မိုင်ဆန်တို့ဒါမိတ်ကအန်ဒီလင်းတို့ပေါ့နော်သူတို့အကောင်လာဦးဆောင်ပြီးလောက်ကြတာပါဟုတ်ကဲ့အာရင်နဲ့ပြည်သူစကားသံပြောဒီပေါ့နော်ကိုနဲ့ဘဝတူတက်ကြီးတွေဟောကြရောရဲဖြစ်တဲ့အတွက်ကိုကြီးအနေနဲ့လည်းအတိုင်းပြည်ဝမ်းသာတယ်။နောက်ပြီးတော့သူတို့ကွဲကွာနေတဲ့လူတွေတွေ့ရတဲ့ခါကျတော့သူတို့ရဲ့အယံပျော်တဲ့ခါကျတော့အဲ့ PT တွေပေါ့နော်ကိုတွေကလည်းကူးဆက်ခဖြစ်တဲ့အတွက်အမြဲတမ်းနှစ်တိုင်းနှစ်တိုင်းလှုပ်သွားနိုင်ပို့ပြီးတော့ကောင်းပါမယ်ဟုတ်။ဒီဟာကျတော့ဘယ်လိုပြောမလဲကိုကြီးတို့ဒီဝင်နေပေါ့နော်ပို့ပြီးစီးလုံးတာပေါ့စီးလုံးတဲ့ဟာကိုပြရတာဖြစ်တဲ့အတွက်ခရင်မထနိုင်ပါဘူး။ဘာဖြစ်လို့လဲဆိုတော့နောက်တက်ကြီးပြီးတော့အာတော်တော်လေးမိတ်ကက်လောကနဲ့လေကင်းကွာနေတဲ့လူတွေလည်းရှိတယ်။နောက်တချို့ဆိုလို့ရှိရင်အာကျမကြီးပေါ့နော်ကျမကြီးမကောင်းတဲ့လူတွေလည်းရှိမယ်။စီးပွားရေးမကောင်းတဲ့အဆင်မပြေတဲ့လူတွေလည်းရှိတဲ့ခါကျတော့လူမျိုးပေါင်းစည်းပြီးတော့အကောင်လုံးတတတားနဲ့ငါလှူလိုက်တဲ့အပေါ်မှာကျတော့ပို့ပြီးတော့ကုတူရတာပေါ့။အာဒီအပေါ်မှာတော့ဘလို့မှခရက်ထဖို့နေထားမရှိတော့ပါဘူး။ဟုတ်ကဲ့။ဂူချင်းနေနေကတော့ဂျားနေပဲပေါ့နော်။အာတရားနဲ့တရားနဲ့အမြင်စင်းလဲမတူတာဖြစ်တဲ့အတွက်အခုဦးမောင်တို့လောက်တယ်ပေါ့နော်သူတို့လောက်တဲ့အပေါ်မှာလဲသူတို့အနေနဲ့သူတို့အာလောက်ကြတယ်ပေါ့အခုရှိအနေနဲ့ကြတော့လဲခုရှိအမြင်နဲ့ကတော့ခုကြတော့ဂျားရဲကနေပဲဟိုဘယ်ဘက်မှလဲဝင်နေမဖြစ်ဘူးပေါ့ကို့အနေနဲ့ကတော့ဘယ်လိုပဲဖြစ်လူလဲလူငယ်တရားဖြစ်တဲ့အတွက်အာဂျားရဲကပဲနေမှာပါအာဒီဘက်အစိုးကြီးဘက်ထဲလဲသွားမှာမဟုတ်ဘူးအကုန်လုံးကတော့ကောင်းအောင်လုပ်နေကြတာပဲလေကောင်းအောင်လုပ်နေကြတာဖြစ်တဲ့အတွက်အဲအဲ့ဒီပွဲလုပ်တဲ့နေရာကျတော့လဲကူချီကဒီတငယ်ချင်းတွေရောက်နေတာဖြစ်တဲ့အတွက်မသွားဖြစ်ဘူးအကုန်လုံးကတော့ကောင်းအောင်လုပ်နေတာဖြစ်တဲ့အတွက်ကောင်းပါတယ်အကူချီအနေနဲ့ကတော့ဘယ်ဟောင်မှအရင်နေမဖြစ်ဘူးပေါ့နော်ကူချီအနေနဲ့တော့ဂျားနေွားတာပါပဲဟုတ်ဒီနောက်လာမယ့်အငယ်လေးတွေပေါ့အငယ်လေးဆိုလို့ရှိရင်လည်းအနေထိုင်ပေါ့နော်အနေထိုင်ဆင်ကျင်ဖို့အာလူကတော့ယောက်ျားမိန်းမတွေမှလည်းသူကလည်းသူမျိုးမျိုးကောင်းတဲ့လူရှိတယ်ဆိုတဲ့လူရှိတာပဲနောက်ဒီ LGBT မှာကြတော့ဟိုထောက်ပြတာပို့ပြီးတော့များတယ်ပေါ့နော်ဟိုအပြစ်လုပ်ပြီးဆိုလို့ရှိရင်ကိုတွေကအပြစ်ပြောမဲ့လူပို့များတာဖြစ်တဲ့အတွက်ပို့ပြီးတော့ဆင်ကျင်နေကြပါလို့ပြောချင်ပါတယ်ဟုတ်